ဒီမှာဖះကတကူပေးထားတယ်အေးဝွန်ကလေးတရားမှာတကူရှိတယ်ကျွန်တော်ပြောပြမယ်နော်ကျွန်တော်တော့ချက်ပြောပြမယ်တင်တကူရှိရှိမရှိရှိအရင်ကြည့်ဘူးအေးဝွန်ကလေးထဲမှာရှိပြီးသားအေးဝွန်ကလေးမျိုးစေ့ထဲမှာကဖះရဲ့တကူပိတ်သိပ်ရှိပြီးသားဒီအကြောင်းကိုပြောတာပြောကျဲတာကြီးအပြင်ပေါက်တယ်နားလေလားအေးဝွန်လေးတရားဟောပြီးဆုတောင်းပြီးအနာရောငိမ့်တယ်နေအစင်ယူနာအမြဲတမ်းခံစားနေနိုင်တိုင်းမှချီချောခွင့်မပေးသူပါအလုံးကိုမင်္ဂလာနာနှခင်ပါလို့နှုတ်ဆက်ပါတယ်ဒီနေ့ကျွန်တော်အနောက်မှာရှိတဲ့ဟာကတီတောင်30ပေါ့နော်လွယ်30ဆိုတာတကယ်ကုခိုင်မှာတကယ်လာပါတဲ့တောင်ဖြစ်ပါတယ်နင်းလေးဖုံထားတယ်နော်ဒါကတောင်ပေါ်ဖြစ်ပါတယ်ဒီမှာစပိန်နင်းလာတယ်နော်စပိန်ကျမရဲ့တော့အနည်းနည်းမြောင်းချင်ပါတော့ဆိုတော့ဒီနေ့ဒီမှာရှိတဲ့သူများကိုအလင်းပြေချင်ပါတယ်ဒီနေ့နေ့တာပြည့်တော်ဖျားကောင်းချီးပေးပါစေယေရှုနာမှာပြီးကောင်းချီးပေးပါတယ်နော်ပျော်ရွှင်သောနေ့ဖြစ်ပါစေဝမ်းမြောက်သောနေ့ဖြစ်ပါစေကြားမာတော်နေ့ဖြစ်ပါစေလောက်တမန်အောင်မြင်ပါစေလို့ယေရှုနာမှာဖြဲကောင်းချီးပေးပါတယ်ဒီနေ့ကျွန်တော်ပေးမယ့်အလင်းကောင်းစင်ကပါလေဆိုရင်ဒီနေ့မနေ့စောစောကျွန်တော်ထားလာတဲ့အခါမှာကောင်းစင်ကိုရောက်လာတယ်ဘာမှမစဉ်းစားဘူးနော်ထထချင်းထထချင်းနာနဲ့ချက်ချင်းကောင်းနေဝင်လာတယ်ဖះเจ้าဒီအလူတော်ကိုတတ်တယ်တဲ့ဒီကောင်းစင်ကကျွန်တော်ပေးတာမဟုတ်ဘူးနော်ဖះပေးတာဖြစ်တယ်ကျွန်တော်ဘာမှမစဉ်းစားထားဘူးတူတူစောစောနိုးလိုက်တာနဲ့ပထမဆုံးတာဝင်လာတယ်ဖះเจ้าဒီအလူတော်ကိုတတ်တယ်တဲ့ဖះခင်ကျွန်တော်တာဒီအချက်ဒီကောင်းစင်နဲ့ပတ်သက်ပြီးကျွန်တော်ပါတယ်ပြောရမလဲနော်ဆိုတော့ဒီနေ့ဖះပေါ်ပြကိုကျွန်တော်ပြောပြချင်တယ်ဖះအလူတော်ကတူပွားများဖះဖို့အလူရှိတယ်နော်အေဒင်ဥယျာဉ်ထဲမှာလည်းဘုရားကပြောပြီးသားအာဒံနဲ့အေဝမြေကြီးဆွနိုင်အောင်နော်မြေကြီးကိုပြည့်ပြီးတော့နော်တိုးပွားများပြပါနိုင်ပါလို့ပြောတယ်မတိုးပွားခြင်းတဲ့အခါမှာဘာပုနုံရဲတိုက်တဆုတယုံထဲနေပြီးဘုရားကိုရှာမယ်လို့နော်စဉ်းစားတဲ့အခါမှာဘာပုနုံလေးရဲတိုက်ကိုဆောက်တဲ့အခါမှာ꽌သွားတာဖြစ်တယ်ဆိုတော့ဆုဆောင်ခြင်းရှိတဲ့နေရာမှာ꽌ပြခြင်းရှိတယ်ကျွန်တော်ပြောပြမယ်နော်ဆုဆောင်ခြင်းရှိတဲ့မှာ꽌ပြခြင်းရှိတယ်ဒါကြောင့်မို့ဘုရားအလိုတော်မရှိတော့ကြောင်ဖြစ်တယ်ဆိုအဲ့မှာစကား꽌သွားတယ်ကပ္ပဦးချန်းကနေနော်မလခိကျန်အထီးကယေရှုကိုယဉ်နုံးတယ်နော်ယေရှုလာမယ်နော်မေရှိယလာကယ်မယ်နော်လာကယ်မယ်နော်စောင့်နေစောင့်နေမေရှိယလာပြီးနောက်ပိုင်းမှာလာသွားပြီးနော်မေရှိယကိုယုံရင်ကြားမှချင်းရမယ်ထာဝရတည့်ရမယ်ပျော်ရွှင်ချင်းရမယ်ကောင်းစားရမယ်ကြိမ်ချင်းကနေလွတ်မြောက်မယ်ဒီအရာတွေကိုယေရှုကလှုပ်ပေးပြီးသားဒီအကြောင်းကိုတဲ့မိကြီးဆွနေအောင်သွားပြီးငါရဲ့တပည့်ဖြစ်စေပါတဲ့ကြားပြောပါတဲ့ယုံရင်ကယ်တင်ခြင်းရမယ်တဲ့မယုံရင်စီရင်ခြင်းခံရမယ်တဲ့တာဟာဖရာရဲ့အတင်းနှလုံးဖြစ်တယ်အခုဒီနေ့ဟာဒီအကြောင်းအရာကိုမလွတ်ဖြစ်အောင်လူတော်မြတ်များကဖရာကြောင့်မှပျော်ကြတယ်အလူငွေတွေလာထဲ့ကြတယ်လာချီးမွမ်းကြတယ်လာခခုံကြတပတ်လဲတီတို့ပဲနှစ်ပတ်လဲတီတို့ပဲတသက်လုံးဖရာကြောင့်လာကြတယ်လူတွေအများကြီးစုစည်းပြီးဖရာကြောင့်မှလာကြတယ်ဖရာကြောင့်လာပြီးမှယူပါယုံမရှိဘူးဖြောပြေပွဲဖြစ်တယ်တဲ့ဘုရားပေါ်ပြန်တော့ဖြောဖြောနော်ဝုပြုတ်ချင်းမဟုတ်ဘူးတဲ့နော်ဖြောပြေပွဲဖြစ်သွားပြီတဲ့ဘုရားကျောင်းဒီလူတွေစုယုံပြီးမှအလူငွေတွေကောက်တယ်နော်ပြီးတဲ့ခါမှာဖြောပြေပွဲဖြစ်သွားပြီတဲ့နော်ဘုရားရဲ့တကယ့်အလူတော်နဲ့ယူပါယုံကိုမရှိတော့ဘူးတဲ့ဘုရားကျောင်းတော်တော်များများဒီနော်အဆူတော်တွေကိုဖိတ်တယ်ဆရာတွေကိုဖိတ်ပြီးမှဖြောပြေပွဲဖြစ်သွားပြီတဲ့နော်ဒါကြောင့်ဒီနေ့ဒီမဟာစေခိုင်းချက်တွားပါအပြင်ကိုတွားပြီးမှအတီးတီးပါဆိုတဲ့အရာတွေကဖះเจ้าမှာတိတ်မရှိတော့ဘူးလို့ဒီနေ့ဖះကပေါ်ပြတာဖြစ်တယ်။ဒါကြောင့်ဒီနေ့ဒီမှာရှိတဲ့သူများကိုကျွန်တော်ဒီနေ့ပါဖြစ်လို့ဖះเจ้าကအလူတော်ကိုတတ်တယ်လဲဆိုရင်မဟာစေခိုင်းချက်ဆိုတချို့ဖះเจ้าတော့မသိဘူး။ဖះเจ้าမပြောတချို့အမှုတော်ဆောင်တော်ကမဟာစေခိုင်းချက်ဆိုတာမသိဘူး။တေချာတွားမြင့်ကြည့်မဟာစေခိုင်းချက်ဆိုတာပါလဲဆိုဥရအားတဲ့အမှုတော်ဆောင်တွေအများရှိတယ်။အမှုတော်ဆောင်ဖြစ်ပြီးမှမဟာစေခိုင်းချက်ကိုမသိတဲ့သူတွေများစွာရှိတယ်။ဒါကြောင့်ဒီနေ့ဒီနေ့ကျွန်တော်ဒီနေ့ကိုတူတူလေးအလင်းပေးခြင်းနဲ့ဖခင်เจ้าဒီမဟာစီခန်းချက်ကိုတတ်တယ်ဖခင်เจ้าဒီအလိုတော်ကိုတတ်တယ်ယေရှုကပြောတယ်99ကောင်တော့သူ့ကိုပြစ်ထားပြီးမှပျောက်တော့တကောင်ကိုသွားရှာတယ်တဲ့အဲ့ဒါပါလေဆိုရင်နော်ဖခင်အလေးထားဆုံးကပျောက်ဆုံးလို့ဝိညာဉ်ဖြစ်တယ်ပျောက်နေတဲ့လူဖြစ်တယ်ဖခင်เจ้าအပြင်မှာပျောက်နေတဲ့လူဖြစ်တယ်ဖခင်เจ้าအပြင်မှာဖခင်เจ้าကိုတခါမှမကြားဘူးတဲ့လူဖြစ်တယ်ဒီအရာတွေကိုသွားရှာဖို့ယေရှုကအလိုရှိတယ်ဒါကြောင့်မတင်နဲ့ဒီမှာရှိတဲ့ယုံကြည်သူများကျွန်တော်အားပေးခြင်းနဲ့ဘုရားကျောင်းမှာပဲပြောမနေနဲ့เนาะဘုရားကျောင်းသွားတဲ့တခြင်းတွေဆိုတယ်เนา
အစိုးရလိုင်းပြောတဲ့အလူငွေပေးတဲ့အိမ်ပြန်တဲ့ဒီလိုဘဝမျိုးနဲ့အချိန်မကုန်စေနဲ့နော်ဒီနေ့တယောက်ဖြစ်ဖြစ်နှစ်ယောက်ဖြစ်ဖြစ်ဖခင်ချောင်းအပြစ်မှာပျောက်နေတဲ့သူကိုသွားရှာပါတိမဖခင်ကတကူပေးထားတယ်အေးဝန်ကလေးတည်းရမတကူရှိတယ်ကျွန်တော်ပြောပြမယ်နော်ကျွန်တော်တော့ချက်ပြောပြမယ်တင်တကူရှိရှိမရှိရှိအရင်ကြည့်ဘူးအေးဝန်ကလေးထဲမှာရှိပြီးသားအေးဝန်ကလေးမျိုးစေ့ထဲမှာကဖခင်ရဲ့တကူပိတ်သိပ်ရှိပြီးသားဒီအကြောင်းကိုပြောတာပြောကျဲတာချင်းအပြင်ပေါက်တယ်နားလေလားအီးဝင်လေးတရားဟောပြီးဆူတောင်းပြီးအနာရောငငိမ့်တယ်မဟောပြီးတော့မတောင်းနဲ့နော်နားလေလားအီးဝင်လေးတရားဟောပြီးနတ်ဆူမောင်းသူတွေနတ်ဆူထွက်တယ်ဒါကြောင့်အီးဝင်ကလေးတရားဟောတဲ့နေရာမှာပိတ်သိပ်ရှိတယ်โอเคနော်အီးဝင်ကလေးစစ်စစ်ယေရှုရဲ့တရင်ကောင်းကိုကြားပြောတဲ့နေရာမှာတကူရှိတယ်ပိတ်သိပ်ရှိတယ်ဒါကြောင့်ဒီနေ့ဒီမှာရှိတဲ့သူများကိုကျွန်တော်အလင်းပေးခြင်းနဲ့နော်ဒါကြောင့်မို့ထွက်ပါသွားပါထွက်သွားပါအမိတ်ကျွန်တော်အမိတ်မဟုတ်ယေရှုအမိတ်ဖခင်ကြောင့်နေထွက်သွားပါအလင်းလေးမှာချမ်းသာပါနားလေလားမကြမ်းမှာတော့သူ့ကိုတွေ့ရင်ဆုတောင်းပြီးကြမ်းမှာပြီးပါကယ်တင်ရှင်လို့တော့သူများရှင်းရင်ကယ်တင်ရှင်းအကြောင်းပြောပြပါအမိတ်လွန်ဆန်လို့မရဘူးနော်မဟာစီခိုင်းချက်နော်အမိတ်နော်ယေရှုပြောပြသားနော်ထွက်သွားသွားလို့ချမ်းသာလို့အလင်းဖြစ်စေလို့လူတွေများစွာကိုအကျိုးပြုစေလို့တော့ဒီနေ့ကျွန်တော်ဒီနှုတ်ကိုအမိန့်ပေးခြင်းနဲ့เนาะဒါကြောင့်ဘုရားကျောင်းမှာပဲမပြောစေနဲ့ဘုရားကျောင်းဒီမဟာစီခိုင်းချက်ကိုတတ်တယ်အချိန်ကုန်စေတယ်နားလေလားမဟာစီခိုင်းချက်တော့လူတွေမြောက်များစွာကငါရေးသွားနေတယ်ငါတို့ကဘုရားကျောင်းမှာပြောနေတယ်လူတွေမြောက်များစွာကအလင်းလိုနေတယ်ငါတို့ကဘုရားကျောင်းမှာပြောနေတယ်ဒါကြောင့်မို့ဘုရားကျောင်းသွားတဲ့ဘဝကနေအဆင့်တက်လိုက်တော့နားလေလားပျောက်ဆုံးသောဝိညာဉ်များကိုရှာတဲ့သူဖြစ်ဖို့ဒီနေ့ကျွန်တော်ကောင်းချီးပေးပါတယ်เนาะโอเคเนาะမှတ်ထားတော့တခုမဲ့အမိတ်ထွက်သွားလို့အလင်းဖြစ်စီလို့ကြားမှာစီလို့မကြားမှာမတော့သူကိုတွေ့ရင်လက်တင်ဆူတောင်းပြီးလို့ကြားမှာလိမ့်မယ်နတ်ဆိုးတွေ့ရင်ယေရှုနာမနဲ့မောင်းထုတ်လို့တင်ဒီဤလောကကိုနိုင်တော်သူဖြစ်တယ်ဟာလေလုယာယေရှုနာမဖြစ်တင်နိုင်ပြီးသားဖြစ်တယ်နတ်ဆိုးကိုနိုင်တဲ့ယောကကိုနိုင်တယ်လူမျိုးတကာအားလုံးကိုဖခင်ကတင့်ကိုပေးထားပြီးဖြစ်တယ်ယေရှုနာမဖြစ်ထွက်သွားပြီးတော့တင်ပိုက်ပါနော်အရာတိုင်းအလင်းရကြပါစေနော်ဒါကြောင့်မို့ဒီနေ့ဖခင်เจ้าဒီအလူတော်ကိုတတ်တော်ဖခင်เจ้าမဖြစ်စေနဲ့အရောက်တိုင်းဖခင်ကောင်းချီးပေးပါစေနော်ရှုခင်းရရန်လာတယ်နော်ဒီပါကိုခိုင်ဖြစ်ပါလေယေရှုရောက်တိုင်းကိုချစ်တယ်နော်